only move. ဝင်ရောက်ခဲ့ပြီးတော့ပါဝင်ထူဆောင်ခဲ့တဲ့ကျောင်းသားကောင်းဆောင်သူတွေဖြစ်ပါတယ်1988ခုရှင်လင်းလုံးရင်းတော်1989ခုနှစ်ကဖြစ်ပွားခဲ့တဲ့ဗိတ်ကနေရန်ကုန်ပြန်တမ်းမဲ့မြမလေးချောင်းပိုင်းလေးရင်ကိုထိုင်းနိုင်ငံစီပြန်တမ်းစေခဲ့တဲ့လောက်ရမှာပါဝင်ခဲ့တဲ့ရဲရင်ခေါ်ကိုတန်းဆိုးဖြတ်တန်းခဲ့တဲ့သမိုင်းကြောင်းမှတ်တမ်းနဲ့ပတ်သက်ပြီးဇွန်လ28ရက်နေ့ကတော်ဝင်နှင်းစီမှာသတင်းစာရှင်လင်းပွဲပြုလုပ်ခဲ့ပါတယ်88ရေးတော်ပေါ်မှာပါဝင်ခဲ့တဲ့ RID ကြောင်းသားရဲရင်ဟာမြမပြည်ကိုစစ်အာဏာသိမ်းပြီးနောက်ပိုင်းလူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုစစ်အစိုးရကထိန်းသိမ်းလိုက်တဲ့အချိန်သူလဲထိုင်းနယ်ဇက်တော်ရင်ကိုထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့နယ်ဇက်မှာနေထိုင်ရင်းမြမနိုင်ငံရေးအခြေအနေကိုကဘာကသတိထားမိလာဖို့လေရင်လမ်းကြောင်းလွှဲခဲ့တာဖြစ်တယ်လို့မှတ်တမ်းထဲမှာဖော်ပြထားပါတယ်။လက်ရှိကနေဒါကိုရောက်ရှိနေတဲ့ရဲရင်ရဲ့နိုင်ငံရေးခုလုံခွင့်လျှောက်ထားချက်ကိုကနေဒါနယ်ဇက်ဒေသလုံခြုံရေးကဇွန်လ19ရက်နေ့မှာပယ်ချလိုက်ပြီးမြမနိုင်ငံကိုပြန်ပို့ဖို့စီစဉ်ခဲ့တာဖြစ်ပါတယ်။ရဲရင်ဟာမြမဒီမိုကရေစီအရေးမှာပါဝင်ပေးဆက်ခဲ့တဲ့သူတယောက်ဖြစ်တဲ့အတွက်အစိုးရနေ့ရက်စလုံးသိစေဖို့အခုလိုရှင်းလင်းပွဲလုပ်ခဲ့ရတာပါလို့ကိုစားနီသွေးကအခုလိုပြောပါတယ်။ဒီကိုပြန်လာဖို့ရုပ်တိစင်တဲ့ဖြစ်နေတဲ့အခြေအနေစင်တဲ့မဖြစ်သေးခင်ဒီမှာတော့ကလေးစားဟာကျွန်တော်တို့လေးလေးစားစားဆက်ဆံသိခြင်းနဲ့လူကုန်တဲ့ခါလေးအညီပေါ့ဒါတစ်ချက်ပေါ့အဒုတိယအချက်ကတော့သူပြန်လာလိမ့်မယ်မြင်သွားပြီနိုင်စွမ်းတော့တိုင်းပြည်ပြောင်းတဲ့ဒီနေ့ဒီမိုကရေစီအတွက်ပြောင်းရေးအတွက်ဒီဝတ်တဲ့နေရာဒီမှာအဲဒါလောက်ပါအောင်ဆောင်မသေးကြတယ်။ကျိုးတော့ကျွန်တော်တို့ကပြန်ဖို့ဖို့တင်နေဆိုတော့ဒီ deportation ပုံစံမျိုးလည်းပြီးအကျဉ်းသားပြောင်းပေးရတဲ့ပုံစံမျိုးဖြစ်တော့ကျွန်တော်တို့အကျုံခံတာ။ဒါကြောင့်မလို့ကျွန်တော်တို့တည့်ရုံနဲ့ပြစ်ခေါ်ပြီးကဲကိုရဲရဲကိုကုသဆုဘူး။ကလေးရနိုင်ငံအနေနဲ့နိုင်ငံရေးပုံစံကိုခွင့်မပေးနိုင်ဘူးဆိုရင်လည်းကျွန်တော်တို့ကျွန်တော်တို့မြန်မာနိုင်ငံကပြန်လေပြစ်ခေါ်ပါလေတိုက်လေလေပြန်လာခဲ့ဘူး။မြန်မာဒီမိုကရေစီမှာပါဝင်ခဲ့တဲ့သူတယောက်အနေနဲ့လေးလေးစားစားပြန်ပြီးပြစ်ခေါ်ကြိုးစားနေချင်တာ။အဲဒီသဘောဆန္ဒပါဒီလိုလေရင်လမ်းကြောင်းလွှဲမှုအတွက်ဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ကျင်းတွေကိုပြန်လွတ်ပေးဖို့စစ်ဘက်ဆိုင်ရာပုံကိုယ်တွေစစ်တမ်းလျှပြန်ဖို့ကုလသမဂ္ဂရဲ့အကောင့်ထယ်ဖော်မှုတွေကိုခွင့်ပြုဖို့လွတ်လပ်စွာပြောဆိုခွင့်စတဲ့အချက်9ချက်ကိုတောင်းဆိုခဲ့ပေမဲ့နိုင်ငံတော်ငြိမ်ဝတ်ပြည်ပြားရေးနဲ့လုံခြုံရေးကောင်စီကဖယ်ချခဲ့ပါတယ်။ရဲရင်ဟာသမရဦးသိန်းစိန်လက်ထက်လူငြိမ်ချမ်းသာဝင်ပေးတဲ့စည်းမပါခဲ့ပေမဲ့မြန်မာပြည်ကိုပြန်လာဖို့အခက်အခဲရှိခဲ့တာကြောင့်ပြန်မလာတာဖြစ်သလိုအမျိုးသားဒီမိုကရေစီအရေးအတွက်ကြိုးစားခဲ့သူတယောက်ဖြစ်တာကြောင့်သူ့အတွက်ဆောင်ရွက်ပေးနိုင်ဖို့ကြိုးစားသွားမယ်လို့လည်းကိုစာနီသေးကပြောပါတယ်။ကနေဒါနိုင်ငံအစိုးရကိုကျွန်တော်တို့စာရေးမှာပါ။တောက်ဆိုမှာပါ။ဒီတော့ကအကြည့်လေးပဲကျွန်တော်တို့စာရေးသားတောက်ဆိုပါမယ်။နောက်တော့မြန်မာနိုင်ငံမှာရှိတဲ့တန်ရုံးအတိုင်းဝိုင်းအကုန်လုံးလည်းပြီးစောက်ပြီးစာချောင်းကြပါမယ်။နောက်တစ်ခုကအဓိကတော့ကျွန်တော်နိုင်ငံတော်ဤတိုင်းနိုင်ငံဟုတ်ပြီတော့လည်းဆိုကြည့်နိုင်ငံတိုင်းကိုပြည့်ဖြစ်တော့အဲ့တော့အဲ့ဒီကိုကျွန်တော်တို့ဒီဝန်စာရေးပြီးကျွန်တော်တို့သဘောဆန္ဒကိုပြောပြမယ်။ဖြစ်တဲ့တဲ့တော့ပဲပုံမှန်လည်းသိမှတ်တယ်။တိတိကျကျဆောင်ရွက်နေလို့လည်းသိတတ်ပါမယ်။ဆက်လက်ဆောင်